မင်္ဂလာပါဒီနေ့မှမျှဝေပေးနေတာကတော့မေဆွေတွေရဲ့ဖုန်းအားလုဆောင်ချက်တွေစွမ်းဆောင်ရည်တွေကြာစစ်နေပြီဆိုလို့ရှိရင်စွမ်းဆောင်ရည်တွေလုဆောင်ချက်တွေပြန်လဲပြီးတော့ကောင်းမွန်လာအောင်ပြုလုပ်လို့ရမယ်ဒီပညာလေးကိုကျွန်တော်ဒီနေ့မှမျှဝေပေးมาဖြစ်ပါတယ်ကျွန်တော်ဒီဒီပညာလေးကိုစတင်ဖို့အတွက်မေဆွေတွေရဲ့ဖုန်းထဲမှာရှိတဲ့ဒီဖုန်း icon လေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါ ပြီးွားရင်เนาะကျော်လို့ဒီနေရာမှာနံပါတ်တွေကိုရိုက်ထည့်ပြရမှာဖြစ်ပါတယ်ရိုက်ထည့်ပြရမှာကတော့7 6 99 3 3ပြီးလို့ရှင်ဒီកောင်းလေးကိုနှိပ်လိုက်ပါ6ကိုနှိပ်လိုက်မယ်ပြီးွားလို့ရှင်တော့ဒီတဲ့ကိုရလာမှာဖြစ်ပါတယ်ဒီတဲ့ကိုရလာပြီးရှင်เนาะဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးွားရင်ဒီအောင်နာက OK ကိုနှိပ်လိုက်ပါအဲဒါဆောလို့ရှင်เนาะရပါပြီ မစ္စရိရဲ့ပုံကဆန်းဆောင်ရီတွေလှုပ်ဆောင်ချက်တွေကြာစစ်နေပြီဆိုရင်တော့ဒီနည်းပညာလေးနဲ့လှုပ်ဆောင်ကြည့်ပါမစ္စရိရဲ့ပုံကအရင်တိုင်းဆန်းဆောင်ရီတွေလှုပ်ဆောင်ချက်တွေပြန်လဲပြီးတော့ကောင်းမွန်လာမှာဖြစ်ပါတယ်